Pyong a khu so lo shin Berklee College of Music ma songwriting major ne tat ni ba de dutiya ni pi daw ba bi bo no di atan thana ni pi da ja ro 10 yaw so 10 yaw di atan a lo maung 3000 jaw la 4000 jaw la ma di chaung ma shi ye ai ya ni pi yo ma twa tat pi yo a yaw 50 so a yaw 50 lo selection su tat yue ye ka ma ba ba ho တခြားအရှာအကြောင်းသားရဲ့အကြောင်းသူတွေရကြတယ်ဒါပေမဲ့မြန်မာဆိုလို့ကိုတယောက်ပဲဆိုတော့အဲ့ဟာအတွက်လည်းအများကြီးခုံယူရဲပေါ့နော်ဟုတ်ပြောင်းရအခုဆိုလို့ရှိရင် Berklee College of Music မှာ songwriting major နဲ့တက်နေပါတယ်ဒုတိယနှစ်ပြီးသွားပါပြီပေါ့နော်လာမယ့်နှစ်အတွက်တော့ voice department ကပေးတယ်အတန်ဌာနကနေပေးတယ် scholarship ရဲ့နောက်ပြီးတော့ကျောင်းကနေပေးတတ်တဲ့ scholarship ရဲ့နှစ်ခုထည့်ရတာပါအရှင်ဟုတ်ဒီကျောင်းကနေပြီးတော့ဒီလိုပေးရတာကြောင့်ကျောင်းက selection သူ့ပါသူပေါ့နော်အဲဒီကျောင်းစာသင်နှစ်ရဲ့ဟိုရတဲ့ GPA အမှတ်တွေကိုကြည့်ပြီးတော့သူကပေးရဖြစ်ပါတယ်ဆက်ပြီးတော့ပေးတယ်မပေးတယ်ဆိုပြီးတော့ပေါ့နော်အဲ့ဟာဆုံးဖြတ်တာပါနောက်တစ်ခုကကြတော့ဒီအတန်ဌာနကနေပေးတာကြတော့ကိုယ့်ရဲ့ဆရာဆရာမတွေကနေပြီးတော့လူရွေးရပေါ့နော်ရွေးပြီးတော့အခါကျမှ10ယောက်ဆို10ယောက်ဒီအတန်အလုံးပေါင်း3000 ကျော်လား 4000 ကျော်လားမသိဘူးအကြောင်းမှရှိရဲ့အဲ့ဒီကနေပြီးတော့မှသွားထပ်ပြီးတော့အယောက်50ဆိုအယောက်50လို့ selection su ထပ်ရွေးတဲ့အခါမှာပါတာပါဟုတ်ဆောင်းမွေးပွဲအတန်ဆောင်းမွေးပွဲမှာကြာတော့သူကဘာပါလဲဆိုလို့ရှိရင် classical ဘိုင်းပေါ့နော်ဒီ traditional musical theater ဆိုရတာရှိရဲ့ပြီးလို့ရှိရင် jazz standard ပေါ့နော် jazz နဲ့ပတ်သက်တဲ့သချင်းဆိုရတယ်ပြီးလို့ရှိရင် vocal exercise တခုဆိုပြရတယ်ပြီးလို့ရှိရင်ကိုယ်ဆိုင်တဲ့သချင်းနှစ်ပုဒ်ပေါ့နော်အဲ့လိုမျိုးဆိုပြရအဲ့ဒါဆောင်းမွေးဖြစ်တဲ့ခါတိုင်းဆိုပြရရတဲ့ဟာလေးပါအဲ့မှာတော်လို့တော့မဟုတ်ဘူးเนาะတကယ်ကြတော့အဲ့လိုဒီပထမနှစ်ကနေပြီးအခုနှစ်ထိမှာအဲ progress ကိုပေါ့เนาะကိုယ့်ရဲ့တဖြည်းဖြည်းနဲ့ကိုပြောင်းလဲလာတဲ့ဟာပေါ်မှာမူတည်ပြီးတော့အဲသူကကြည့်ပြီးတော့ပေးတာပေါ့เนาะအဲ့ဒါပြီးတော့နောက်တစ်ခုကကြတော့အဲပြောင်းကအကြောင်းမှာ rapper အနေနဲ့ဆိုလို့ရှိရင်အမျိုးသမီး rapper ရဲ့ထဲမှာအဲ့လိုနည်းနည်းထူးတဲ့ထဲမှာပါတဲ့ခါကျတော့သူကအဲ့ rap တချင်းနေနားထောင်ပြီးတော့သဘောကျလို့ပေးရလို့ပြောပါတယ်ဟုတ် Choose silence to fight there's no wrong or right we're fighting for life this ကျောင်းမှာဆောင်းဝဲဖြစ်တဲ့ခါကျရင် rap you queen မရှိဘူးပေါ့နော်ဘာလို့လဲဆိုတော့အဲ rap you လို့မရဘူးသူတို့က rap တချင်းနဲ့အဲ့လိုဒိုင်ကအမှတ်ပေးလို့မရဘူးပေါ့နော်အဲ့လိုပြောရဲအဲ့ဒါကြောင့်မလို့ဒါပေမဲ့ rap you တာတစ်ခါပဲရှိတယ်အဲဆောင်းဝဲတစ်ခု၄ခုဖြည့်ထားတယ်ပေါ့နော်အဲ့မှာတစ်ခုမှာကျတော့ဆီယမားကနေပြီးတော့အဲဒီအတန်ဌာနကို request လုပ်ပြီးတော့ဟိုပြောင်းရဲ့ me myself and i တချင်းကိုသဘောကျတော့သူ့ကိုဒီဆောင်းဝဲမှာပေးဆိုပါဆိုပြီးတော့ပြောပြီးတော့အဲ့ဟာတစ်ခါပဲဆိုပြတာရှိပါတယ်အကျန်တဲ့ဟာကတော့ဒါအဲ့လိုသူများတွေဆိုနေလို့ပဲမယ်လို့ဒီ jazz တွေ by R&B အဲ့လိုမျိုးကြီးဆိုပြီးတော့ဖြေရပါဟုတ်ဆိုတော့ဒီစုလေးရောကိုကူကိုဒါရရမယ်လို့ထင်ခဲ့တာလူတွေကလည်းအများကြီးဆိုတော့မင်းပြောရတော့မသိပါဘူးဒီရက်ဟာဆီယမားကနေပြီးတော့ဒီစု scholarship ထပ်ပေးရရှိရပါတော့တန်ထာနာကနေအဲ့ဒါဆီယမားကစကားတင်ထဲမှာသမီးကိုရွေးထည့်ခြင်းလို့ပေါ့အဆင်ပြေလားဆိုတော့ဩရရထည့်ပါလို့အာတချင်းနေပို့ပေးပေါ့နော်အဲ့ဒီအချိန်မှာကိုယ့်ရဲ့ rap တချင်းနေကိုပို့ပေးရပြီးတော့ melody ဆိုထားတဲ့ပုဒ်ကိုဟိုပေးပြီးတော့သူတို့ကနေပြီးတော့မှပြန်ရွေးတာပေါ့အဲ့မှာပါဝါတော့လဲတာကိုကန်ပေါ့နော်ကန်ကောင်းလို့ပါဝါရလို့ပဲထင်ပါတယ်ဟုတ်ဒီဆရာတွေတခြား professor ကို professor မဟုတ်ဘဲနဲ့ဒီဌာနမှာရှိတဲ့ professor တွေရဲ့ဒီဌာနအပြင်မှာရှိတဲ့ professor တွေနဲ့ပို့ပြီးတော့ရင်းနှီးခွင့်ရတယ်သူတို့ကပို့ပြီးတော့ကို့ကိုတတိထားမိလာတယ်ပေါ့အဲ့ဒီအရာလေးတခုကတော့ကောင်းတဲ့အချက်လေးပေါ့နော်အဲ့ဒါကြောင့်ပြုံးဒီတခြားပွဲတွေမှာတကယ်လို့လိုအပ်တယ်ဆိုလို့ရှိရင်သူတို့ကဒါပြုံးကိုဒီတရားကိုယူလို့ရတယ်ခေါ်လို့ရတယ်ဆိုတဲ့ဟာရှိသွားတဲ့ခါကျအဲ့ဒီအရာလေးကိုအရင်သဘောကျတယ်ပြီးတော့တငယ်ချင်းတွေကလည်းဒါကို့ကိုလိုအရင်လိုတော်တယ်ဆိုပြီးတော့ထည့်တာအဲ့ကိုလည်းတော်တာတော့မဟုတ်ဘူးเนาะဒီလိုမျိုးစ조사တဲ့ဟာအရာရောက်ပြီးတော့အတိမတ်ပြုခံရတယ်လို့ပဲသတ်မှတ်ပါတယ်ဟုတ်ဒီစုကကြတော့အဲ့ဒါကိုတော့အဲ့လိုမျိုးအရင်တက်ကြွနေရတဲ့သူလို့မသတ်မှတ်ထားတဲ့ခါကျတော့ဒီစုရတဲ့ခါမှာအဂုံယူရပြီးတော့မြန်မာအနေနဲ့ရတာဗောနော်သူအဲ့မှာတခြားအရှာအကြောင်းသားရဲ့အကြောင်းသူတွေရကြတယ်ဒါပေမဲ့မြန်မာဆိုလို့ကိုတယောက်ပဲဆိုတော့အဲ့ဟာအတွက်လည်းအများကြီးဂုံယူရဗောနော်တခုခုဆိုလို့ရှိရင်အဲ့လိုစုရတာပဲဖြစ်ဖြစ်အဲ့လိုပွဲရင်မှာစုခွင့်ရလို့ရှိရင်ကမြန်မာဆိုတာတချို့ကြတော့မသိကြဘူးအဲ့အတွက်ကြောင့်မလို့မြန်မာဆိုရဲဟာပါလို့ရှိရင်ကိုကအမြင်ကိုရတာတဲ့ကိုနိုင်ငံအတွက်ကိုတခုခုလုပ်ပေးနိုင်တယ်ဆိုတော့အဲ့လိုဂုံလေးကိုရှိတော့ဝမ်းသာမိရဲ့အဲ့အတွက်ကြောင့်မလို့ဒီဟာရပြီးတော့အဲ့လိုကိုယ့်ရဲ့ဒီတက်ကြွမှုကဘာညာနဲ့တော့တိတ်ပြီးတော့မတိုင်းတာဘူးပေါ့နော်ဒါပေမဲ့ပုံမှန်တော့ပုံမှန်ပဲဒီစုရွားတော့လေကိုနောက်ထပ်အဲ့လိုဂုံလေးဂုံဖို့လေးတခုရှိတာပေါ့အဲ့လိုလေးပါပဲဟုတ်
ဆိုမိမလေးကြတော့မလေးဒီစုလေးရတဲ့ခါကျရင်ကိုယ်လေးမဟုတ်ဘူးနဲ့ကိုမိမလေးတော့ဘယ်လိုထိဖြေရလဲပီတိဖြေရလဲခါလေးရှိတယ်အာမိဘရရတော့ဒါအင်းရမိသားစုရတော့အတိုင်းထက်လုံပေါ့နော်ဘာဖြစ်လို့လဲဆိုတော့အာအင်းကအများကြီးပဲလေနော်ပတ်စံလဲကုန်ခံပြီးတော့အာလုတ်ပေးထားတယ်ကိုကအဲ့လောက်မှအများကြီးမကြိုးစားလို့ရှိရင်လည်းဒါအာမိဘကိုတက်ချင်တာပေးတတ်ပေမဲ့သူတို့အတွက်လည်းပြင်ပန်းနေပေါ့နော်အဲ့တော့ကြောင့်မလို့ဒီလိုစုလေးတွေအဲ့လိုအာကိုအောင်မြင်တဲ့အကြောင်းမှအတိမတ်ပြခံရလေမြင်တဲ့ခါကျတော့မိဘလည်းပြင်ပန်းရကြိုးနဲ့တယ်ပေါ့နော်အဲပီတီလေးတွေစားရတဲ့အတွက်ကြောင့်မလို့လည်းကိုကိုလည်းဂုဏ်ယူမိရဲ့မိဘတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ခံစားမိပါတယ်ဘာလို့လဲဆိုတော့ပြုံးအတိကတော့ဖေဖေပေါ့နော်ဖေဖေကကြာတော့ပြုံးအကြောင်းအမတ်နဲ့ဆိုလို့ရှိရင်လည်းအဲ့လိုအရန်အဲ့လိုအမတ်တီးမကောင်းပါဘူးဟိုပါပေါ့နော်ပြုံးကတော့တက်နိုင်လို့စူးစမ်းပါမမေကတော့ရတယ်နင်းအေးရရဘီရရနင်းလုံနိုင်ပြရပဲအဲ့လိုဖေဖေကကြာမဟုတ်အဲ့လိုအေးရရင်အဲ့လိုမျိုးအမတ်ကောင်းကောင်းလေးရစီခြင်းတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့အမတ်တီးရလို့ရှိရင်အဲ90ကျော်100အဲ့လောက်ရတယ်ဆိုလို့ရှိရင်ကเออวันตาเลยวันตาเลยดิโลสู้ย่าเลยဆိုလို့ရှင်ပို့ပြီးတော့အော်အဲအဲ့ဆိုရင်တပ်ပွင့်ရိုက်ပို့လိုက်ချက်ချင်းတပ်ပွင့်ရိုက်ပို့ပြီးလို့ရှင်ဒါအိမ်ကမိသားစုတွေကိုပြန်ပြီးတော့ like share လို့လုပ်ပြီးရဲ့အတွက်ကြောင့်မလို့အရန်ဝန်တာပါတယ်ဖေဖေတို့ကတော့အတိုင်းမသိဘောเนาะဟုတ်ပုံမှန်မလေးဒါကိုကဒီเจ้าလေးတက်ရင်းနေပေါ့နော်ခုခုကောဝင်ငွေရှာနိုင်ပြီလားခါလေးဟုတ်ဝင်ငွေကတော့ရှာပါတယ်ဝင်ငွေကဘယ်လိုရှာလဲเจ้าကအလုံးနဲ့ပဲပေါ့เนาะအပြင်လုံးတော့မလုံးဖြစ်ဘူးเจ้าကအဲចောင်းသားကောင်းဆောင်လို့လုပ်တယ်ចောင်းသားကောင်းဆောင်လုပ်တဲ့ခါမှာ orientation leader ပေါ့နော်အဲ့ဒါကြတော့ဒီចောင်းသားအစ်တတွေကိုအဲជួសរဲအနေနဲ့အိမ်မှာကောင်းဆောင်လို့ရတယ်အိမ်မှာအဲနှစ်ပတ်ကိုဝင်ဝင်များရတယ်ပေါ့နော်အဲအဲ့ဒါပြီးသွားလို့ရှိရင်ကြတော့ចောင်းသားနောက်တဲ့အာဒီ audition လာပြည့်ရဲ့ចောင်းသားလေးကိုគូនីလုပ်ပြီးရဲ့ចောင်းသား staff တယောက်အနေနဲ့လည်းအဲ့လိုចောင်းစနေတင်းကူနေကြလို့ရှိရင်គូပြီးတော့လုပ်ပြီးဖြစ်တယ်အဲ့ဒီဟာလေးအဲ့ဒီဟာတော့အလုပ်ပေါ့နော်ចောင်းကအလုပ်ပေါ့ဝင်ဝင်ရှာတာပေါ့တပတ်တည်းဆိုတော့ easy လုပ်ပြီးတော့ဝင်ဝင်ရှာတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲအဲចောင်းသားကောင်းဆောင်လုပ်တဲ့ဟာသူကတနင်္လာ15ချက်ခွဲလာမသိပြည့်ရဲ့ရှင်ဟုတ်အဲ့တော့အဲငါ orientation leader လုပ်တော့တော့နှစ်ပတ်ပေါ့နော်နှစ်ပတ်ကိုအဲ800ကျော်လောက်ရတယ်800ကျော်လောက်ကဘယ်မြန်မာဝင်နေဆိုရင်အခုဘယ်လောက်လဲတော့မတွက်တက်ဘူးပေါ့နော်အဲဒါပေမဲ့အများကြီးပေါ့နော်ဟိုဒီမှာဆိုရင်တော့အများကြီးပေါ့ဒါပေမဲ့ဟိုမှာဆိုရင်တော့ပြန်သုံးရင်တော့ကုန်သွားတာပါပဲပေါ့ဆိုတော့ဘုံဘိုးလေးပါလေးပေါ့နော်အပူဝင်ဝင်အိမ်ကပေးတဲ့ဟာဟိုမှာကိုမုံစားပါညာလို့တုံးဖို့အတွက်အပူရတာပေါ့